နောက်ဆုံးမော်တိုက်ပွဲမှာမောင်နှမနှစ်ယောက်ဘလို့ရင်ဆိုင်မလဲသူတို့အသက်ရှင်နိုင်မလားရှေးဟောင်းမော်ကျောင်းကြီးရဲ့နက်နဲမှုန်ဝါတဲ့အမိုးအောက်မှာလီနာနဲ့ကာယိုတို့ဘယ်သူမှမမြင်ဘူးသေးတဲ့အလင်းစွမ်းအားဓာတ်ကိုတွေးလိုက်ကြပါပြီဒီလက်နက်ရဲ့တောက်ပမှုကသူတို့ရဲ့ကံကြမ္မာကိုထာဝရပြောင်းလဲသွားစေမယ့်အစပဲဒါပေမဲ့ဒီလက်နက်ကိုလိုချင်တဲ့သူတဦးရှိနေပါတယ်မှောင်မိုက်မော်ဆရာကြီးစန်းကားပါသူ့ရဲ့အမာရွတ်တွေနဲ့မျက်လုံးတွေကနေအမောင်စွမ်းအားတွေယူထွက်နေပြီလီနာတို့ဘလို့ရင်ဆိုင်ကြမလဲအမတစ်ခုကြောင့်မောင်နှမနှစ်ယောက်စိတ်ဝမ်းကွဲသွားကြပါပြီကာယိုရဲ့မော်တက်ကအယမ်းမင်းချက်သေးဘူးလီနာကဒေါသထွက်နေတယ်ဒီလိုအချိန်မှာဇန်ကာကသူတို့ရဲ့အားနည်းချက်ကိုအခွင့်ကောင်းယူဖို့ကြံနေပါပြီထို့အချိန်ဇန်ကာရဲ့ခံတပ်ထဲမှာအသက်အန္တရာယ်နဲ့ရင်ဆိုင်နေရတဲ့လီနာနဲ့ကာယိုဒါပေမဲ့ဒီတစ်ခါတော့သူတို့ပူးပေါင်းလိုက်ကြပါပြီအလင်းစွမ်းအားဓာတ်ရဲ့တကူနဲ့ကာယိုရဲ့မော်အတက်ကဇန်ကာရဲ့အမှောင်တက်နှင်းကိုဖြိုဖျက်နိုင်ပါမလားမောင်နှမနှစ်ယောက်ရဲ့စီလုံးအင်အားနဲ့နောက်ဆုံးမှာတော့အလင်းကအမှောင်ကိုအနိုင်ရလိုက်ပါပြီမိဘတွေလည်းလွတ်မြောက်လာပြီးမိသားစုတစ်ခုလုံးပြန်လည်စုံစည်းကြပါတယ်အလင်းစွမ်းအားဓာတ်ကလည်းအခုတော့ငြိမ်းချမ်းစွာတောက်ပနေပါပြီဒါပေမဲ့ဇန်ကာတယောက်လုံးဝပျောက်ကွယ်သွားပြီလား